Zoom ဒီနေ့ဝိသုဒ္ဓိမေတ္တမလန်အဖွဲ့ရဲ့ဥဆောင်နိုင်ကမာတရမဇောကြီးကတည်းကဆရာကြီးတော်တော်ဆိုးပင်ရဲ့တရားမွေးနေ့မင်္ဂလာလေးဖြစ်ပါတယ်ခင်ဗျာဒီနေ့မြတ်ခင်မှာဆရာကြီးကခန္ဓာညာရဝိသုဒ္ဓတရားများဟောကြားခြင်းစီရင်ဖြစ်ပါတယ်တပည့်ညွတ်တပည့်ဆောင်ဘုရားရှင်ဤပုံတော်ညံတော်တို့ကိုကုသကတော်သောအဖြစ်နမောတတ္တသုံးယေရှုဘုရားကတော်ဘီအခမ်းအနားကိုဖွင့်လေးကြပါစို့ခင်ဗျာ Namo Tathā Bhagavato Arahato Dhammadambuddhassa Dhammadambuddhassa Kane Tong Ye Chow La Natang Naset No Kane Tong Ye Chow La Natang Naset So Jalai Dagua Diali Dabu Babe Man No Pigere Yakapona, the yenny John La de Yenipo. John La de Yenny as I like the Lazan de Cooper, John La de Coo, Yoga. The La de Coo, a sabo. La de Coo, a sap. Yet don't there, ma. La gong doare, La de Coo, a sani. The yenny so in La de Coo, a sabo. The yenny yagani the tongue yapona. အဲ့တော့ငဲ့တော့ဒါလာဇန်ပိုင်းပေါ့လာမကုံသေးဘူးဒီလာကြီးကခိုင်းနေမြဲတယ်ပေါ့လာတစ်ခုကုံသွားပြီဆိုရင်လာကုံရက်30 ညင်ညူးစေတဲ့အဲမှာဘလုံးမျိုးနဲ့ညင်ညူးစေတာလဲဆိုတာနှစ်မျိုးနဲ့ညင်ညူးစေတယ်နံပါတ်1ကဒိဋ္ဌိဆိုတော့ကျွန်တော်တို့ရဲ့အမြင်ပေါ့နော်ကျွန်တော်အမြင်မှားနေတယ်အယူမှားနေတယ်ကျွန်တော်တို့ခံယူချက်တွေမှားနေတယ်နော်အယူမှားနေတယ်ကျွန်တော်အမြင်တစ်ခုမှားနေတယ်ဒါကိုဒိဋ္ဌိလို့ခေါ်တာကျွန်တော်တို့စိတ်တွေကဘာကြောင့်ညင်ညူးနေရတာအောင်ကျွန်တော်တို့အမြင်တွေမှားနေလို့ အဲဒါကြောင့်ကျွန်တော်တို့စိတ်တွေပါဖြစ်နေညင်ညူးနေတယ်ဒါကိုဒိဋ္ဌိလို့ဆိုတာနောက်တစ်ခုကတဏ္ဏတဏ္ဏဆိုတာကတော့အစဉ်အတန်အနတ်အရတာအထိဆိုရအာယုံ၅ပါးပေါ်မှာကျွန်တော်တို့တွေ့တာနှစ်သက်ကြတာပေါ့နော်လောဘတဏ္ဏတွေတွေ့တာနှစ်သက်ကြတယ်အဲ့ဒီအတွက်ကျွန်တော်တို့စိတ်တွေညင်ညူးနေတယ်အဲ့တော့ကျွန်တော်တို့စိတ်တွေညင်ညူးတဲ့အထက်မှာဒီပထမဆုံးမြတ်စွာဘုရားက အမြင်ပြောင်းမှုအယူပြောင်းမှုဒိဋ္ဌိကိုအရင်ပယ်ရမယ်ထေဥမီလောင်ယင်ဝလှန်စုထေဥမီလောင်မင်းယင်ဝလှန်စုတယ်မင်းထေဥစုတဲ့ခေါင်းထိတ်မှမီးလောင်နေတယ်နောက်မှနှိမ့်တော့တဲ့နောက်မှလှန်ကိုဆွဲနှုတ်တော့ဒီအမြင်မှားနေတဲ့ဒိဋ္ဌိကိုအရင်ပယ်လိုက်ပါတဲ့မင်းဘွားတစ်ခုမှာဆိုတော့ကျွန်တော်တို့တွေဒီဒိဋ္ဌိဆိုတဲ့အယူမှားအမြင်မှားကြီးဟာဘလောက်အရေးကြီးတယ်ဟုတ်လားဒါကိုကျွန်တော်တို
sapi lo so in genoa, like pum loyal. Sapia, me ma, you ma, so naga. You didn't any book with that one in a you manida, a mere manida. Hala, a young man bomma, book with that one in a you mare, a mere mare. And now to go up. Nay sao, nay salo, you mane. Mamiera, o mere lo, you mane. Hala. Sienna o chanda relo, a humanity.
Hala. Di natta ko atta lo ayu ma ni de. Hala chana lo ayu ma da po no. Atuba ma tin de da ko tuba tin de de lo ayu ma ni de. Da ko daiti lo so chana bwa ne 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 ko ma ni sat phu phin de. Chana a ra yi ko ho a myin pyaung mu so a tor tor khat de. Chana lo bwa chi le yin ma lwe bu lo chi lo thi thin ya de. Da ba me Boire sell like Lucian, not to know Toroli, Luedoama, or Triad. A general approach, no? I know Pramano, Dati Suraga. The Lazante Yepo, the Latalama. Lazante Ekane Salade, Lacoma, Sundware. I know Hulu, Tonya, Lee, and Gaia, Chowye, Solution. Laia, Kaine, Mierebo, not general. The Lu, you Santa Jade. Lacondo, the Latacua, Pidoavi, Piapi, Sevi, Pidoavi, Bono, a general. Load the coo sign look there. Load the one or the loan be debu. Be like be the low be the one be low. Dillo you lay down what they tease or a mean the coop chinney. Tago general the warm up on name. D you sign the coo. A mean name. Ain't I may. D want the coo sound moe laddy. General moe lavy. Be back up, moe lavy. Yeah, boat who sorry. Then young lay out song doin, then young my song doin. Created to grief. ပကက်ကနေစားပြီးတော့တင်းကြိုင်းမှာဆုံးတယ်။ဂျာထဲမှာတော့ဘွားကြီးကခိုင်နေမြင်းနေတယ်။ဟဲ့လားငါမွေးလာတယ်။ငါတတလုံးနေရတယ်။တေးသွားလို့ရှိရင်ငါဆိုမှမရှိတော့ဘူးဆိုရင်ဒါဒိဋ္ဌိအယူတွေပဲ။အဲ့တော့လာကိုကြည့်လို့ရှိရင်လာဇန်တရားကနေလာကုန်တယ်လို့ကြည့်လို့ယူလိုက်တာလေဒါဒိဋ္ဌိအယူပဲ။ကျွန်တော်တို့ကခိုင်နေမြဲတယ်အပြတ်တယ်ဆဲတယ်တတရဒိဋ္ဌိဥစ္စေတာဒိဋ္ဌိ ဒါကိုသမှုရိယသစ္စာမှာဘဝတဏလို့ခေါ်တယ်တတရဒိဋ္ဌိခိုင်နေမြဲတယ်ကိုယ်ဘဝလေးကိုခိုင်နေမြဲကျင်တာပဲဘဝတဏအဓိကကမြဲတယ်ဆိုတာကိုကျွန်တော်ကိလေသာလို့မသိခဲ့ဘူးကိုယ်စိတ်ထဲမှာမြဲကျင်တယ်ဆိုတာမြဲတယ်ဆိုတဲ့အယူတစ်ခုကိုအယူလို့မသိနောက်တစ်ခုကလည်းပြတ်တယ်ဆဲတယ်ပေါ့နော်အဲ့ဒီမြဲတာဆိုတဲ့ယူထားတာလေးမရှိဘူးဆိုလို့ရှင်တယ်ကျွန်တော်ပြတ်ပြီးဆဲပြီးမရှိတော
ပုဂ္ဂိုလ်ကိုကျွန်တော်မြင်းကြောင်လေးဆွဲလိုက်တယ်ဓမ္မကဘဝရဲ့ရောက်ဖို့အရေးကြီးတယ်ဝိုင်းပုဂ္ဂိုလ်မြင်းကြောင်လေးလူတိုင်းမြင်တယ်အဲ့ဒါကိုတရားလို့သိလားဆိုတော့ဝိုင်းပုဂ္ဂိုလ်မြင်းကြောင်ကလူတိုင်းမြင်ခဲ့ကြတာပဲဆွဲခဲ့ကြတာပဲအဲ့ဒါကိုကျွန်တော်ကဒိဋ္ဌိပြုတ်တရားလို့တော့ကျွန်တော်မသိခဲ့ပညာမဖြစ်ခဲ့ပညာဆိုတာကျွန်တော်ဒါကိုသဘောပေါက်အောင်ဝိုင်းပုဂ္ဂိုလ်မြင်းကြောင်လေးဆွဲလိုက်တော့မြင်းကြောင်ဆိုတဲ့ကဝိုင်းပုဂ္ဂိုလ်မှာမြင်းကြောင်ကအနဲ့ရောင်ဝိုင်းပုဂ္ဂိုလ်ကအဖြူအဲ့တော့မြင်းကြောင်လေးဆွဲလိုက်တဲ့မြင်းကြောင်ကအစားရှိသွားပြီအဆုံးရှိသွားပြီမြင်းကြောင်ကအစားရှိတဲ့အဆုံးရှိတဲ့အလဲကောင်ကမြင်းကြောင်ကခိုင်နေမြဲတယ်မြင်းကြောင်ဆုံးသွားရင်ဟိုဘက်ပါရှိလဲမြင်းကြောင်မရှိတော့ဘူးဆိုပြီးပြက်တယ်ဆဲတယ်ဆိုတာမြင်းကြောင်တစ်ခုမှဒိဋ္ဌိအယူဖြစ်နေတယ်လို့ကျွန်တော်တို့မသိဘူးကျွန်တော်တို့ကဒိဋ္ဌိဆိုတာငါငါငါဆိုတဲ့ဒီလိုကြားဘူးနားဝဒီလိုပဲသင်ခဲ့ကြတာ哦ဒီလိုပဲကြားခဲ့ကြတာငါပြုံးမငါပြုံးမဆိုတော့နားမလည်နိုင်ဘူးကျွန်တော်တို့သူများကိုသွားပြောလို့ရှိရင်လည်းငါရှိနေရပဲငါဘယ်လိုလုပ်ပြောမှာလဲဆိုရင်ဒီဟာတစ်ခုဟာတော်တော်ခက်တဲ့ကိစ္စကျွန်တော်သင်ကြားနေစနစ်မှာအဲ့တော့ကျွန်တော်တို့ဒီခိုင်နေမြဲတယ်ပြက်တယ်ဆဲတယ်ကိုဘဝထဲမှာဝိုက်ပုတ်ပေါ်ကမြင်းကြောင်လေးတစ်ခုလို့ကျွန်တော်သင်ပေးနိုင်ခဲ့ဝိုက်ပုတ်ပေါ်ကမြင်းကြောင်ဆွဲတာဒါမြင်းကြောင်ပဲအဲ့ဒီမြင်းကြောင်ကိုဖျက်လိုက်ရှိသေးလားမရှိတော့ဘူးမြင်းကြောင်မရှိတော့ဘူးဝိုက်ပုတ်ပေါ်မှာဖြတ်လိုက်ပြက်တယ်ဆဲတယ်ပြက်တော့အဲ့ဒါဒိဋ္ဌိအယူလို့ကျွန်တော်တို့မသိခဲ့ဘူးဒါကဒိဋ္ဌိအယူတစ်ခုဖြစ်နေအဲ့တော့ကျွန်တော်တို့ကပြက်တယ်ဆဲတယ်ဆိုတာခိုင်နေမြဲတယ်ဆိုတဲ့အယူတစ်ခုရှိလို့ပြက်တယ်ဆဲတယ်ဆိုတာတစ်ခုအယူတစ်ခုဖြစ်လာတာအဲ့ဒီမြင်းကြောင်လေးကဝိုက်ပုတ်လေးပေါ်မှာရှိတဲ့အတွက်အဲ့ဒါခိုင်နေမြဲတယ်လို့ယူထားတဲ့အတွက်အဲ့ဒီမြင်းကြောင်ဖြတ်လိုက်တာနဲ့အဲ့ဒီမြင်းကြောင်မရှိတော့ဘူးဆိုတာနဲ့ပြက်တယ်ဆဲတယ်အဲ့တော့ပြက်တယ်ဆဲတယ်ဆိုတာလကားဖြစ်လာတာမဟုတ်ဘူးခိုင်းနေမြဲတယ်ဆိုတဲ့အယူတစ်ခုပေါ်မှာပဲဖြစ်လာတာဒါကကျွန်တော်တို့ကစဉ်းစားပုံတွေပြောင်းရမှာဖြစ်ပါတယ်တော့နေဒိဋ္ဌိပြုတ်ဆိုတာမဟုတ်ဘူးဆရာတော်ဖရာကြီးကပြောသွားတယ်မင်းတို့အတိနဲ့အရင်ဒိဋ္ဌိပြုတ်กว่าတယ်ကျွန်တော်တို့ကအတိနဲ့ဒိဋ္ဌိပြုတ်ဆိုတာနားမလည်ခဲ့ဘူးအတိနဲ့ဒိဋ္ဌိပြုတ်ဆိုတာကအရင်ဆုံး theory principle ကိုနားလည်နေရမယ်အဲ့ဒါကိုနားလည်မှအကျင့်နဲ့ဖြုတ်ရမယ်ကျွန်တော်တို့အပွားနဲ့ဖြုတ်တယ်ဒီဖလားဘာဝနာနဲ့ဖြုတ်ရတာ
ကျွန်တော်တို့မဟုတ်ဆရာတော်ဖျားကြီးရအတိနဲ့ဒိဋ္ဌိဖြိုးဆိုတာဒါထင်းထင်းရှားရှားပြောသွားပြီနဲ့အဲကျွန်တော်တို့ဉာဏ်ထဲမှာကလောကနဲ့ဓမ္မကိုမဆက်ဆံမိတဲ့အခါကျတော့ဒီအတိပိုင်းဆိုင်ရာဟိုကဒိဋ္ဌိဆိုတာရှင်းရှင်းလင်းလင်းနားမလည်ခဲ့ဘူးကျွန်တော်ကဒိဋ္ဌိဆိုတာဟိုကရှင်းရှင်းလင်းလင်းနားမလည်ဘူးစာပေလို့ဆိုတော့ခုနကဟိုကကျွန်တော်ပြောတာပေါ့နော်တဒ္ဒရာဒိဋ္ဌ
ကိုအနေအဆလို့အယူမားတယ်ဆိုတာဒါကစပေလိုပဲသွားတာကျွန်တော်တို့ဘဝတည်းကိုမရောက်ဘူးလက်တွေ့ဘဝတည်းထိဒါကြောင့်မလို့ဒီဒိဋ္ဌိပြုတ်ဆိုတဲ့အယူဆတစ်ခုဟာအရေးကြီးတယ်အဲ့ဒီတိုင်းပဲကွင်းမြင်ကြီးပေါ်မှာကျွန်တော်ကတကားပေါက်လေးထောင်တာလူဟိုပဲဒီပဲဖြတ်သွားကွင်းမြင်ကြီးထဲမှာဝင်တယ်လည်းမရှိဘူးထွက်တယ်လည်းမရှိဘူးဒါပေမဲ့တကားပေါက်လေးရဲ့တစ်ဖက်ကိုတိမ့်ပိုက်လိုက်တယ်ဝင်းညံလေးခတ်လိုက်အတွင်းဖြစ်သွားတာအတွင်းဖြစ်လိုက်လို့အပြင်ဖြစ်လာတာအဲ့ဒါကိုဒိဋ္ဌိလို့ကျွန်တော်တို့မသိဘူးအယူတစ်ခုမှားသွားတယ်အယူဆတစ်ခုမှားသွားတယ်လို့ကျွန်တော်တို့ဒိဋ္ဌိဆိုတာအဲ့ဒီသဘောမျိုးလို့ကျွန်တော်တို့မသိခဲ့ဘူးကျွန်တော်နားမလည်ခဲ့ဘူးအဲ့တော့တခုကိုစုပ်ကင်လိုက်လို့စုပ်စုပ်ကင်ကင်ယူလိုက်လို့နောက်တခုဆိုတဲ့စန့်ကျင်ဘက်တခုဖြစ်လာတာအဲ့တော့အစွန်းနှစ်ပါးဆိုတာလဲဒွေးမေဘေးခွေဓမ္မစကြံပါတရားစာဖြစ်တာပဲအစွန်းနှစ်ပါးဆိုတာအဲ့တော့ပထမဆုံးကမြတ်စွာဘုရားဓမ္မစကြံပါဟောခဲ့တဲ့အစွန်းနှစ်ပါးတော့ဒွေးမေဘေးခွေဆိုတာအကျင့်ပိုင်းဆိုင်ရာရှုထောင့်ကပြောခဲ့တာကျွန်တော်တို့ကရှုထောင့်နေရမြတ်စွာဘုရား360ဒီဂရီ360ဒီဂရီကတင်ပြခဲ့တဲ့အနတ္တအမြင်မှာရှုထောင့်တစ်ခုတည်းကနေစုပ်ကင်ပြီးပြောကြတာမဟုတ်ဘူးဒါပေမဲ့မြတ်စွာဘုရားကသူ့ခေတ်သူ့ကာသူ့အခြေအနေပေါ်မှာမူတည်ပြီးတော့ရှုထောင့်နေရနေပြီးတော့လူတယောက်ရဲ့အာသေယအကြိုက်တွေပေါ်မှာမူတည်ပြီးဟောခဲ့တဲ့အတွက်တရားတွေကအများကြီးဖြစ်နေတာရှုထောင့်မျိုးစုံကနေဖြစ်နေ360 degree ဖြစ်နေတာကျွန်တော်တို့အဲ့ဒါကိုနားမလည်နိုင်ဘူးအဲ့တော့မြတ်စွာဘုရားဓမ္မစကြာမှာအတ္တကိလမတာနုယောဂနဲ့ကာမတုကိလကနုယောဂဆိုတာဒါအကျင့်ပိုင်းဆိုင်ရာအဲ့ဒီခေတ်ကဒီအကျင့်ပိုင်းဆိုင်ရာတွေကစားနေတဲ့အခါမှာဒီအကျင့်ပိုင်းဆိုင်ရာရှုထောင့်ကနေပြီးတော့အစွန်းနှစ်ပါးကိုမြတ်စွာဘုရားဟောကြားခဲ့။ဒါပေမဲ့အနတ္တလက္ခဏာတုံမှာကြတော့အတွင်းအပြင်နေအစ္ဆဒဗဟိတဆိုရဲအတွင်းအပြင်နေပေါ့နော်။ဟိနပဏိတတို့ဒူရေတန်တိကေတို့ဟုတ်လား။ဒီအားတွေကိုစန့်ကျင်ဘက်တွေအစွန်းနှစ်ပါးတွေကိုဟောနေပြီမြတ်စွာဘုရားက။အဲ့တော့အတူတူပဲဒီအစွန်းနှစ်ပါးကအတွင်းလည်းမဟုတ်အပြင်လည်းမဟုတ်ဘူး။တွင်းလက်စပေ့စ်ပဲအပြင်လက်စပေ့စ်ပဲအကာသပဲအဲဒီလိုတွေဟောသွားပြီနော်အဲ့တော့ကျွန်တော်တို့ဟာဒီကိုဉဏ်နဲ့မှာဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်ဆိုတာကလောကမှာဒီလိုအမြင်နေနဲ့စဉ်းစားရမှာပါလားလို့ကျွန်တော်တို့ကမသိခဲ့ဘူးအဲ့တော့မှဝင်နေထွက်တယ်ဆိုတာကျွန်တော်တို့ခန္ဓာကိုယ်အတွင်းရှူလိုက်တယ်ဆိုအတွင်းဝင်နေအပြင်ဖြစ်နေရဟိုကဒိဋ္ဌိဖြစ်နေအတ္တအတွင်းကိုယူလိုက်လို့အတွက်အပြင်ဖြစ်နေတယ်ကျွန်တော်တို့ကအဲ့ဒီမှာဝင်နေထွက်တယ်အဲ့ဒီမှာဆရာတော်ကြီးကဝင်နေထွက်စေဆိုရင်သမထကွာတယ်ထိတယ်သိတယ်ထိတယ်သိတယ်ဆိုရင်ထိတာကဝင်တာလည်းမဟုတ်တော့ဘူးထွက်တာလည်းမဟုတ်တော့ဘူးအဲဒီလိုလေးနားလာထိတယ်သိတယ်လို့လိုက်တယ်နဲ့ကျွန်တော်ဝင်တာထွက်တာဆိုရင်အတွင်းပြင်သဘောမရှိတော့ဘူးအစွန်းလွတ်သွားပြီဒိဋ္ဌိပြုတ်ပြီအယူဆတစ်ခုစတင်ပြုတ်ပြီအတွင်းလည်းမရှိဘူးအပြင်လည်းမရှိဘူးဒါပေမဲ့ထိတယ်တိတယ်ကိုတမထနဲ့ရတယ်။တမာရီရှိလိုက်ရင်ကျွန်တော်တို့ကထိတယ်တိတယ်လေးတွေရောကျွန်တော်တို့ကတတိယတစ်ခုသတိပြုလေးလဲပြောင်းနှာခေါင်းလဲပြောင်းထိတာလေးပဲတတိယတစ်ခုကွက်ကြောက်အောင်ဆိုပြီးတော့ကျွန်တော်တို့သင်ခဲ့ကြတယ်။ဒါကတမထလဲပဲမှာ။ဒါပေမဲ့အဲ့ဒီထိတာလေးမှာအတွင်းဆိုတဲ့သဘောလည်းမရှိတော့ဘူး။အပြင်ဆိုတဲ့သဘောလည်းမရှိတော့ဘူးဆိုတဲ့အစွန်းနှစ်ပါးကိုပယ်တဲ့အမြင်ဒိဋ္ဌိပြုတ်တဲ့အမြင်အဲ့ဒါကဉာဏ်မဖြစ်ခဲ့ဘူးကျွန်တော်တို့အဲ့ဒီမှာညမဖြစ်ခဲ့တဲ့အတွက်ဒိဋ္ဌိကမပြုတ်နိုင်ဘူးဖြစ်နေ။ဘာပြုတ်လို့လဲ။အတိနဲ့တောင်ဒိဋ္ဌိမပြုတ်တာအပွားနဲ့ကဘယ်လိုလုပ်ပြုတ်။မဟုတ်ဘူးဆရာတော်ဘုရားကြီးပြောသလို။ဒါကြောင့်မလို့ဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်ဆိုဒီဒိဋ္ဌိကိုကျွန်တော်တို့ကောင်းကောင်းရှင်းလင်းတင်ပြနိုင်ရမှာဖြစ်ပါတယ်။ဒါလည်းဓမ္မစကြာမှာကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍလို့ဒီလိုပါပေနဲ့ဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းမတင်ပြနိုင်ခဲ့ကြဘူး။ဒါကြောင့်မလို့ဒီခိုင်နေမြဲတယ်ပြတ်တယ်ဆဲတယ်ဆိုတော့အစွန်းနှစ်ပါးကိုဘလို့အတိလာလဲဆိုမြင်းချောင်းလေး white book ပေါ်မှာရေးလိုက်တဲ့အခါမှာတကယ်ပရမတ်နယ်မှာ white book မဟုတ်ဘူးအဖြူရောင်ပဲရှိတယ်မြင်းရင်ဖြူရောင်မျက်စိရမြင်ရင်အရောင်ပဲမြင်တာအဖြူရောင် white book ပေါ်မှာအနဲ့ရောင်လေးက
you know, soil like that, process leap yet, a young sin leap yet. I don't, why both bomber, a young, few young bomber, nay young, so belly, mean young soil amabu, a young sin, a tan little like that. A young lady, the young beauty, young says soil like that. Says soil like that, and a bundle and a coop ball at a tan leap yet, a nay young, a tan leap. Nay on a dandy, you know, name a beat at a lock out the boy, a pinya like that, me young. I know pinya brema got a jig. Yes, he named me a white bone bubble, a pew young yama brema, white boga pinya. Mean young and name a beat at pinya, the gay she daga. A nay young, a saint dandy, gala process look for it. Tajamlo, mean young's a machine, a nay young saint dandy, nay young a saint dandy she, my bashile, a pew young she did. I know, the gay then. Mean young mopu, a pew young beer, a nay young ladder, and nay young beer, a pew young satoned, a young lady young be the young satoned, eh? Look, the dwallow shing, kind name yet a lamb shoe, yet they sell it lamb shoe. A sa lamb shoe, a song lamb shoe. The young be the young satoned. At a white boat bomber, mean young lego, the ball bug line, a white boat gun, if you are camper bellow, a young shoot on an inch in Zaji, shoot on young yazo. Young shooter mass in that. Young shooter mass in that. Why book any big would you like Nay and Dule? A young man, the car bound to let a young man, manjet to let a young man, be ready to let a young man, be a camp up a lego. But men long a patchy lane. A young shooter madaji. The young be the young man to him. Why book be unlike you let a young man? Why book be a bong and let a young man? So in, be the young be the young son to need a piece of machine. That again, she the yammy. And at the cool bit of good, a son to need a solution. Kind name yet a lamb shoe, yet they said a lay, machines, a dainty joke. Ain't they, man? The yen is a lazansar. Don't they yet lag on it? The lie you a kind name yet a you tatter. The lag on lotion, be doa be the yet they said it. Hello, mobile. The yes, so ragua. The match, man, no linda, eh? Mount Navashi, Nene, ya, Linago, ne, Mount Nago, ya, Lunamelli Peter. No, Lina being Mount Nasatu, and Mount Nabi, and Lina Satu, and Lina being Mount Nasatu, so the piston to Kuwashi. But they yet do, ne yet do, don't yet do, lay yet do Lemishi, lack on Lemishi. That look at the match, Pinya. And on Linda, ne Mount Nalina be Mount Nasatu, the pet they said, Emishi. Mau mi ba sa tu de lin ya sa tu twa da be di lo da daiti pyu be a lo ta khu bi ta khu sa tu ne ye phit sin ni go chano lo na le la me tabo pao la me lan shao ji ta lan mo bu a ma no ta thi bi ta thi a lo ta thi bi ya ne nau ta thi nau ta thi bi ya ne nau ta thi be a lo lan shao dan mo ta thi bi ta thi sa tu ne ja de phit sin me da chang lo Lanshaw deck, come on, need a lamb shibu, weed a lamb shibu. Hey, tea down, lee money. Oh, look, the TV to see where Satu that. I don't need a weed as so a distance go. The TV to see you, kind me you like that. Benny Annie, Benny Ati, you lay low. Need a weed a pietra. The TV to tea, Santo need a pissing the Kuda Nale. The TV and then out the tea are Santo that and out the tea are Satu that is saying. Hello, tea to add a pissing lee man, need a lamb shibu. We are lamb she woo so red. That dainty a yuri way. Genoa. That would you know a dainty a you look say tema, my paw would dainty look your like Lucy. Hey, dame. Nala. I can eat don't yen eat or that's yam winning. Winnie a big baby, Winnisura. Winnisura got. Look at the machia, Missy and the mood and new, Winnie look for her. They get him pretty much you don't like Jim, me by it. By tail, go in, pitta, but it read a coon needer. Pay chain need a little bruma. Matina. Yojinaga. Hala. Tabia Sakunya, Yaswapia, Muda, Ludiaga, they don't have to pray three needed to Yaswapia, Tabia Saku, Yaneda, Tiguinia. You know them, Maluma, Matina. Hey, no. Look at a yard like a moonigo, bruma, Mati. Miva, she ya. Sabi loga damacha muni go with general tiara. I know the one be to one. Be get a one, sooty zate, chilate, and eh, be done eh,
Now, what to a pretty sick at Satu do arabe? She say, be now save it. So, there, the Santo Pissin neither, she need a yoke in any and let the young man be the young man who leggy, who say, then he let a then it a coup be the coup, but not Zeta Jani arabe, Satu nidabe, that then beat the dance, Satu nid a pissin anyway. Locasura, Diluli Nale, that did he build up it, the coup be to Satu near. Rajamlu, young can see the moody at a man, the band and Yoda the man so be. ရှင်ကွန်းနေညာတော့တာမှာဖြစ်တယ်ဖြစ်သမ्याတရားတိုင်းပြည့်နေရဆိုအတိတ်တစ်နဲ့စားထိုးနေကြတယ်ဟုတ်လားအဲ့တော့စားထိုးနေတဲ့ဖြစ်စဉ်အတိတ်တစ်တွေပဲရှိနေရတာအတိတ်စားထိုးတိုင်းကအဟောင်းတွေချုပ်ပြောက်တယ်ဆိုတော့ဒီဖြစ်ပြည့်အမြင်တစ်ခုကိုနားလည်သွားရတယ်စားထိုးတယ်ဆိုတော့ကနားလည်သွားရတယ်ခိုင်နေမြဲတယ်လည်းမရှိဘူးပြတ်တယ်ဆဲတယ်လည်းမရှိဘူးဆိုတော့ဒါဒိဋ္ဌိပြုတ်တာပဲအတိ
ဒီနေ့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 ဒ
ကံစိတ်ဥဒ္ဓဟာရဆိုတဲ့အကြောင်းတရားတွေဇက်တိုက်ဖြစ်နေလို့ယုတ်တွေဇက်တိုက်ဖြစ်နေ။အဲ့ဒီတိုင်းပဲအာယုံနဲ့တွားရတိုက်တဲ့အကြောင်းတွေကြောင့်ဒီစိတ်တရားလည်းတစိတ်ပြီးတစိတ်ဖြစ်နေ။အဲ့တော့မြင်စိတ်ဖြစ်လိုက်တွေးစိတ်ဖြစ်လိုက်ကြားစိတ်ဖြစ်လိုက်တွေးစိတ်ဖြစ်လိုက်နံစိတ်ဖြစ်လိုက်တွေးစိတ်ဖြစ်လိုက်စားစိတ်ဖြစ်လိုက်တွေးစိတ်ဖြစ်လိုက်ထိစိတ်ဖ
ဒီမြန်မာကနေမြင်မယ်ကျွန်တော်ကျွန်တော်ဒီယုတ်နေညမပြောင်းလဲပဲနဲ့တဖြည်းဖြည်းကြီးကြီးလာတယ်အသက်ကြီးလာတယ်အသက်တရားဒါဆိုရင်အသက်ကြီးတယ်အသက်ငယ်တယ်နီးတယ်ဝေးတယ်အတွင်းနေအပြင်နေအကုန်ဒူဒူပဲအဲကျွန်တော်တို့ဒီယူစတွေကိုမပြောင်းသေးအတိနဲ့တောင်ဒိဋ္ဌိမပြုတ်နိုင်သေးဘူး အဲ့တော့အသေးနဲ့ဒိဋ္ဌိမပြုတ်နိုင်ဘူးနဲ့ဘယ်လိုလို့အပွားနဲ့ပြုတ်မလဲကျွန်တော်တို့ကအဲ့တော့ဒီဒိဋ္ဌိအရင်ပြုတ်ပြီးမှဒီအစင်းဆိုတဲ့အစင်းဆိုတဲ့ရောင်လေးတွေပေါ်မှာကိုယ်ကြိုက်တယ်အနံလေးတွေကိုကြိုက်တယ်ရာသာလေးတွေပေါ်မှာကြိုက်တယ်အတန်လေးတွေပေါ်မှာကြိုက်တယ်အထင်းတွေ့လေးတွေပေါ်မှာကြိုက်တယ်ဒါကလောဘတဏ္ဏနောက်ကြတဆင်ပြီးတဆင့်ပြုတ်သွားတာပဲအဲ့တော့ ဒိဋ္ဌိပြုတ်တာကိုသောတာပန်လို့ခေါ်တယ်ဒီလောဘတဏ္ဍာတွေအစဉ်အဆက်ပြုတ်ဖို့ကတော့တဂရဂံအနာဂံယဟန္တာပေါ့နော်အဲဒီလိုအစဉ်အဆက်ပြုတ်သွားမှာဖြစ်ပါတယ်အစဉ်အဆက်အဲ့တော့အခြေခံဖြစ်တဲ့ယုံနံပေါ်မှာအကြောင်းတိုင်းဆိုင်ဖြစ်ပြီးအကြောင်းကင်းချုပ်ပြောက်တယ်ဒီနှစ်ခုပဲဒီကဘေးစစ်ကအဲ့ဓာတွေကိုသိသွားရင်ကြည့်လိုက်လို့ရှင်ဘယ်ယံဆိုတခုပြီးတခုအစားထိုးနေတဲ့ဖြ
la tong ye 30 ma la goun ne to akon du du be phit sin ni ya da ba mai chinou nyen ne ma alu ri pwet ma ni de u alu ri tabaw paw ma ni de u chinou lo khi du kho sa de song ne sa de song ne la de bian ne akon du du be sia sia shi bian no me do be bian ma le me da bian me so ri a tei be bian ma chinou a tei ko bian lo me ya aman no a mye nan shi move forward be shi ko twa ni ga chinou lo I know, go say Tema, sweaty, my pain, I knew, you know what. Cunya never Paul Women, they woo. Ne you need them, Bio, you, Bios, and Diani, Bio, they so let you didn't any soup, Biojara, eh? I met. Go ye swell any Ubadam, no? Diati or Latia Ubadam, Bianca Jara, eh? I don't lock up or am I, General Wa. Swap you on. Atom Namulu. Rivuri at the Marie, then I mulu. TV in a General Freddy is the area a continida. Biogena the other mea, the other, the other, the vidarebe. Fabulule. Diao go say them a 2 down 9 net, rivri at the mari power, amishi at wet. Swear him a joke, Biogena a conti vidarebe.
အဲ့တော့စွန်းပြုတ်နိုင်လောက်အောင်ကသတိဝိရိယတမာရီပါဝါလို့တယ်ကျွန်တော်တို့ကအဲ့တော့သတိဝိရိယတမာရီပါဝါရှိလာမှဒီကိုယ့်ရဲ့အတိနဲ့ဒိဋ္ဌိပြုတ်တာအနေပြီးတော့အပိတိုင်ပြုတ်နိုင်မှာဒီပါဝါနဲ့ပဲဒါကြောင့်မလို့ဒီသတိဝိရိယတမာရီကိုအတိနဲ့ဟလာကိုကသဘောပေါက်ပြီးရင်အကျင့်နဲ့ပွားများပြီးတော့ ပြီးပြုံးအားထုတ်ကြမှာဖြစ်ပါတယ်ဒါမဟုတ်ဆရာတော်ဖျားကြီးလက်အတိနဲ့ဒိဋ္ဌိပြုတ်ပြီးတော့အပွားနဲ့အကျင့်နဲ့ပြုတ်ဖို့ပဲဒါတိုက်တွန်းခဲ့ကြတာပါပဲဒါပေမဲ့အတိနဲ့ဒိဋ္ဌိပြုတ်ဖို့ဆိုတာကဘဝနဲ့ထီကျွန်တော်တို့ကလက်တွေ့ကြကြသတိနဲ့ရှင်ပြီးတော့နေတဲ့ထိုင်တဲ့ပြောတတ်ဆိုတတ်ဖြစ်ဖို့လိုတယ်ဒါတွေကအားထုတ်ကြဖို့လိုတယ်ပေါ့နော်ဒါကြောင့်မလို့ကနေ
Tadu, tadu, tadu. Kananyaya wadana deyamya ho hoja bevara siyaji ho. Chesu tu tenshi bhajaan yogi miya koza pyocha bhajaan. Tine ma siyaji muine pite dwe. Siyaji ho jano nisen karo nijata hai. Ogata karo june. Roja ma pipare jano wa siya ne viro time beva me. Tami si miya ma. Sidana, Saliva, Yeah.
ကျေးဇူးရှင်ဆရာသခင်ကျေးဇူးရှင်ဆရာအယုဒိသောဂရောပါရစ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 
Hello, Jiriabuama. Hello, Jiriabuama. Hello, Kana won. Buddha, Dhamma, Sita, Dhamma, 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 Dhamma,